ตะกุกุสวยงามแน่ยังไต่ไปมาเนาะชินอ่ะเลยคณะตาตายอะไรเกษาตะบัวอะไรทีเนี่ยอ่ะโหนี่หนูเตี่ยวทุกข์ไปรอไปถ่เปียวอะกุสิสามาบ่มันติฉินอ่ะส่งนี่แหละเนี่ยจั่วแล้วโกตาชวยตลอดคันษาเนี่ยอ่ะเลยอะมาเสียนี่เปียวปัญญาฤาเลยอ่ะเลยอะมาแลติ้มปะเปียบ่เนาะญาติมาเลวอ่ะตะเตสะผิดแต่ด้วยส่งลูกญาติมาเลวมาลูเอ็ดสะตวยอ้ายชื่อเตยอะไอ้เฉยมาญาติมาอะมาแลญาติมาเลวเปียวปะเปียบ่เนาะโลเอ็ดตาเลวเปียวปะ
ညီမလေးတို့မသိလိုက်ဘူးပေါ့เนาะဒါပေမဲ့အခုဒီ play show မှာပြရဲ့ချိန်မှာအရန်ကိုဟာအမအရန်တော်တာပဲလို့အဲ့လိုပေါ့เนาะအရန်အမလေးချီးချက်လိုကချီးချက်ဖြစ်သွားရဲ့တခြားတယောက်လိုမျိုးဖြစ်သွားရဲ့ပေါ့เนาะဒါပေမဲ့ character တစ်ခုနဲ့တစ်ခုနဲ့အဲ့လိုချိတ်ဆက်မိအောင်လဲအမလုံနိုင်တယ်ဆိုတော့အရန်ကိုအမအားကြပါရဲ့ရှင့်ဒီစကားလေးမှာကြာတော့ဗောနော်ဒီညီမလေးကကြာတော့ဒီမင်းသားတစ်ဖက်တက်လိုက်ကြိုက်တဲ့ကောင်မလေးနေရာနေပြောပါဝင်ထားပါရဲ့ရှင့်ဟုတ်အခုလို play show လေးကိုဗောနော်အဲတက်ခွေရရဲ့အတွက်လည်းရံဝန်းတာပါရဲ့ပြီးတော့ဒီစကားလေးမှာဗောနော်အဲကိုယ့်ရဲ့နှုတ်ပညာတွေကိုချပြခွေရရဲ့အတွက်လည်းအရင်ပီတီဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ဟိုပါဗောကိုချစ်နေရဲ့ကောင်လေးကကြာတော့တခြားတယောက်ဗောနော်ကိုတငယ်ချင်းကိုချစ်နေရဗောအဲ့လိုမျိုးဆိုတော့အဲအသေးကွဲရတဲ့ခံစားချက်လေးလည်းပါတာဗောနော်ဟုတ်ကဲ့ဒီစကားလေးဒီဇလန်းတွဲလေးอ่ะပေါ့เนาะဒီဟိုညီမလေးတို့ဆိုရင်ဒီညီမလေးတို့ကကြတော့ဒီအချစ်ဘက်ကိုတားရေပေါ့เนาะနည်းနည်းအပျော်လေးကြီးလဲပါတယ်ပြီးတော့ဒီလုံးဝပေါ့เนาะစိတ်ဝင်စားစရာကောင်းတယ်ဒီဟိုဘယ်လိုပြောရမလဲအရင်စိတ်ဝင်စားစရာကောင်းတဲ့ဇက်ဟိုဇက်ဝင်ခန်းနေလဲပါတယ်ပေါ့เนาะအဲ့တည်းဒီဇလန်းလေးကကြတော့ရတာမျိုးဆိုခံစားရမယ်လို့ထင်တယ်ရှင့်အမအိမ်မြတ်သူနဲ့သူတရုတ်ဆောင်ရတဲ့အခြေပေါ့နော်အရန်ကိုအလိုပြောတာပေါ့ပြောရဲဆိုတဲ့အမစီကနေပြောပညာရီလဲရတယ်အမကလည်းတင်ပြပေးရပေါ့နော်ညီမလေးတို့ကတက်တက်ဆဖြစ်တဲ့အတွက်ဆောင်လို့ညီမလေးတို့မှလိုအပ်ချက်တွေအများကြီးရှိသေးတယ်အဲ့ချိန်မှာညီမအမကလည်းညီမလေးကိုပြောပြပေးရပေါ့နော်လိုအပ်တာလေးကိုပြောပြပေးရရှင့်အမလေးအရန်စိတ်ထားကောင်းပါတယ်အမနဲ့အခုလိုမျိုးပေါ့နော်အတူတူဆုပ်ခွေးရတဲ့အတွက်လဲအရန်ကိုဝမ်းသာပါတယ်ရှင့်မအေးမြန်သူဆိုရင်တော့ညီမလေးကိုငငယ်လေးကတည်းကအားပေးခဲ့ရတယ်မင်းသမီးတက်လက်ပေါ့နော်အဲ့လိုမျိုးဝိုင်းရုံပညာရှင်တွေနဲ့ဟိုတွဲရိုက်ရတဲ့အချိန်မှာဆောက်ဟိုကုကူကလည်းဟိုဝိုင်းရုံပညာတွေစီကနေပြီးတော့ပညာတွေအများကြီးရအောင်အတူယူစရာတွေလည်းအများကြီးရခဲ့ပေါ့နော်ပြီးတော့အတူယူရတာရှိရဲအမတို့လှုပ်သွားတဲ့အရာလေးမှဆိုရင်ညီမလေးတို့အနေနဲ့ပေါ့နော်လိုက်ပြီးတော့အတူယူရတယ်ပြီးတော့အမတို့စီကနေပြီးတော့ပညာတွေလည်းအများကြီးရရဲ့ရှင့်အစားပိုင်းမှာဆိုရင်တော့အမအေးအေးလေးပေါ့နော်အေးအေးလေးကနေပြီးတော့မှတစ်စစ်ပြီးတစ်စစ်အဲ့လိုတက်သွားတဲ့ character မျိုးဆိုတော့လေအမကိုကြည့်ပြီးတော့အရန်ပေါ့နော်အဲ့အမတို့နောက်ပိုင်းအခန်းတွေကကြတော့ညီမလေးတို့မပါတဲ့အတွက်အမတို့ရိုက်နေတဲ့အချိန်မှာညီမလေးတို့မတိလိုက်ဘူးပေါ့နော်ဒါပေမဲ့အခုဒီ play show မှာပြရဲ့အချိန်မှာအရန်ကိုဟာအမအရန်တော်တာပဲလို့အဲ့လိုပေါ့နော်အရန်အမလေးချီးချက်လိုကချီးချက်ဖြစ်သွားရဲ့တခြားတယောက်လိုမျိုးဖြစ်သွားရဲ့ပေါ့နော်ဒါပေမဲ့ character တစ်ခုနဲ့တစ်ခုနဲ့အဲ့လိုချိတ်ဆက်မိအောင်လဲအမလုံနိုင်တယ်ဆိုတော့အရန်ကိုအမအားကြပါရဲ့ရှင့်ဟုတ်ဒီအရှိမအကြတော့ဇလန်းတွဲအကိုခွန်သာရှုံနဲ့ပဲညီမလေးရိုက်ဖြစ်တာများရယ်ပေါ့နော်အမဇလန်းတွဲဆိုရင်လည်း YouTube မှာပြထားရရှင်ပြီးတော့ရှောက်တော့လဲအဲ့ဒါတော့ Fortune မှာပြပြီးပြီရှင့်နောက်ထပ်အကိုခွန်သာရှုံနဲ့အကိုခိုင်နိုးတို့နဲ့ပေါ့နော်တရဲအင်းဆိုရယ်ဇလန်းတွဲလေးရတခုရိုက်ထားပါရယ်ရှင့်အကိုတို့ကကြတော့ဗောနော်ညီမလေးတက်တက်ဆအဲ့ယူဆဆချင်းရိုက်ချင်းမှာပဲဇလန်းတွေကကြတော့အကိုတို့နဲ့ပါရမဆုံးဆုံးနေပေါ့နော်အဲ့ချိန်ကလေးကနေပြောအကိုတို့ကလည်းအများကြီးတင်ပြပေးတယ်ညီမလေးကိုပြီးတော့ညီမလေးလိုအပ်တာတွေရှိလို့ရှိရင်လည်းပြောပြပေးရယ်ပေါ့နော်အဲ့ချိန်မှာအကိုတို့ကဆိုရင်တော့ညီမလေးကလက်ဦးဆရာလိုအောင်ပြောလို့ရတယ်အကိုတို့ကလေညီမလေးတို့ပညာရည်အများကြီးဟိုဝေမျှပေးရယ်ပေါ့နော်အကိုတို့နဲ့ရိုက်ဖြစ်တာကကြတော့ညီမလေးဆဆချင်းတက်တက်ဆကလေးကအကိုတို့နဲ့ပဲရိုက်တယ်အကိုတို့ကလည်းသူတို့ရိုက်တဲ့ဇလန်းတွေမှာဆိုရင်ညီမလေးကိုကာလိုက်တာလေးတစ်ခုနဲ့ခေါ်ပေးရယ်ပေါ့နော်ဟုတ်ညီမလေးကတော့ကြိုးစားရတဲ့အပေတော့အများကြီးရှိတာပေါ့နော်ညီမလေးကလည်းဒီရန်ကုန်ကမဟုတ်ဘူးဒဝဲဖြစ်တဲ့ခြေကြတော့ဒဝဲကနေပြီးတော့ရန်ကုန်တက်လာပြီးတော့မှညီမလေးအနုပညာလို့လုပ်ရတယ်အနုပညာမျိုးလို့လည်းမရှိဘူးဆိုတော့ညီမလေးအများကြီးတော့ကြိုးစားရတာပေါ့နော်ညီမလေးကိုဟိုလူွေလက်ခံလာအောင်ညီမလေးတရုတ်ဆောင်ချက်တွေပေါ်မှာလည်းပလေးတက်တွေလက်ခံလာအောင်အများကြီးညီမလေးအစွမ်းကိုလို့ဟိုကြိုးစားရတယ်ပေါ့နော်ညီမလေးတခုကံကောင်းတာကြတော့အခုခွန်သာချိုးနဲ့တွေ့ရတဲ့အချိန်မှာညီမလေးကိုပေါ့နော်
ညီမလေးရဲ့အမှုပညာတွေကိုချပြခွေရကိုတို့ကနေပြီးတော့ညီမလေးကိုဇလန်ရွဲလေးတွေမှာခေါ်ရိုက်ပေးတယ်ဆိုတော့ညီမလေးအဲ့အလေးတခုတော့ကံကောင်းသားရေပေါ့နော်ညီမလေးကစတော့ဒီတဝဲသူဖြစ်တဲ့အတွက်ဆောင်လို့အစားဆိုရင်စကားဝဲရလေးတွေရှိရဲအဲ့အလေးကိုလည်းညီမလေးအကောင်းဆုံးလေးချရတာပေါ့နော်အဲ့လိုစကားမပြတာလေးတွေဆိုရင်လည်းပြလာအောင်လေးချရရရှင့်အဲ့လိုမှတ်တရလေးရောရှိပါရဲ့အာရန်ကုန်ရောက်တာတိတ်မကြသေးဘူးရှင်တနစ်ချော်ချော်လောက်ပဲရှိသေးရဲ့အညီမလေးအကြောက်လေးအဲ့အမှုပညာကိုငငယ်ကလေးကဝါသနာပါရယ်ပေါ့နော်ဝါသနာပါရဲ့ခြေကြော်လေးဒီဒိုဝဲမှာကလေးကဗမာစကားကိုညီမလေးကစစ်တာအဲ့လိုမှန်ရှိမှထထိုင်ပြောလေးတယောက်တည်းဗမာစကားတွေပြောတယ်ဆိုတော့အညီမလေးကတခြားသူတွေထဲစာရင်တော့ပီရယ်လို့ပြောကြရယ်ပေါ့နော်အဲ့ဒါကိုငငယ်လေးကလေးကနေပြောညီမလေးကလေးချစ်အားလဲပါမယ်ထင်နေရှင်ရရောက်ချင်းတော့ဟိုနားလေကြရရှင့်မဟုတ်တချို့တွေကတော့လည်းနှစ်ခါသုံးခါလောက်ပြန်ပြောရတယ်လေရှိရပါတော့ဈေးဝယ်လို့ရှိရင်ဈေးဆရာလူတွေဆိုရင်အဲ့လိုစကားတွေကကြတော့မတူတဲ့စကားတွေရှိရဲ့ဥပမာဟိုပါပေါ့တင်မောတီးဆိုရင်ညီမတို့ဒီဝယ်မှာဆိုရင်ရှီခိုတီးလို့ခေါ်တာအဲ့အရွေဆိုရင်မတူအဲ့ချိန်ကျတော့ညီမလေးတို့ကနေပြီးတော့အဲ့လိုသွားပြောလို့မရဘူးပေါ့နော်တင်မောတီးလို့ဒီမှာကျတော့တင်မောတီးလေအဲ့လိုစကားသုံးလို့ကွဲတာလေးလည်းအများကြီးရှိရဲ့ပေါ့နော်ဟုတ်စကားသုံးလို့ကြွဲရလေးလည်းအများကြီးရှိရဲ့ရှင်အဲ့လိုမျိုးဆိုတော့ပြောတချို့တွေကပြောကြတယ်ညီမလေးကလေအမေနဲ့ကြောက်ဒိုဝဲစကားပဲပြောဖြစ်တာပေါ့နော်အဲ့ချိန်ကျတော့ဒိုဝဲစကားပြောပြီဆိုရင်လေဟိုဘေးကလူတွေကလေဟာဘာပြောနေကြတာလဲအယမ်းမြန်နေပေါ့နော်ပြောရန်ဖြစ်နေတယ်လို့ပဲအဲ့လိုပြောကြတဲ့သူတွေလည်းရှိရဲ့ရှင်ဟုတ်ရှိရဲ့ရှင်ညီမလေးအမှားများဆိုတော့လေတဒါပေါ့နော်တဒါကိုကြတော့ရန်ကုန်မှာတဒါလို့ခေါ်ညီမလေးကကြတော့ခါညီမလေးတို့ဒိုဝဲမှာကြတော့ခါလို့ပြောတာတကယ်ကခါဆိုတာရန်ကုန်လုံနဲ့ဆိုရင်ဟုတ်ခါလေအဲ့တော့ညီမလေးတို့ဒိုဝဲမှာကြတော့တဒါဆိုရင်ခါလို့ပြောအဲ့ဆိုရင်အဲ့လိုကိုက်ပါတစီရပါစီးဖြစ်ဆိုရင်လေဒီတဒါကျော်လို့ပြောမှဆိုရင်ဒီခါကျော်လို့အဲ့လိုထွက်ထွက်ပြီးမှာထွက်မိရပါတော့အဲ့လိုနေလေရှိရဲ့ရှင်အဲ့လိုလမ်းတွေပါပြတဲ့အချိန်မှာပေါ့နော်အဲ့လိုတဒါကျော်ဆိုရင်ခါကျော်အဲ့လိုတွေမှာမှာခက်ရလေးတော့ရှိပါရဲ့ရှင်အော်နည်းနည်းတော့ကြောင်သွားမယ်ထင်တယ်ဘာလို့လဲဆိုတော့ခါနဲ့တဒါနဲ့အိုရန်ကုန်ဘက်မှာဆိုဘာမှမဆိုင်ဘူးလေအဲ့လိုမျိုးဆိုနည်းနည်းတော့ကြောင်သွားမျိုးရှိမှာပေါ့အဲ့ပြီးတော့မှငါမှားသားရေအမှိုင်မှားတာပါဆိုရအဲ့လိုပြန်ပြောရလေးရောရှိရပါတော့အဲ့ဒါကြတော့အစကတည်းကအဲ့လိုပဲခွဲသွားလို့နေမှာပေါ့နော်အဲ့လိုညီမလေးလည်းအဲ့ဒါကိုတည်စားမတူခွဲတာတော့အများကြီးခွဲထမင်းဆိုရင်လည်းမှန်အဲ့လိုကွာနည်းနည်းဒဝဲစကားမြန်နေပေါ့နော်မြန်ပြီးတော့အဲ့လိုနည်းနည်းလေးလုံသွားတဲ့ပုံစံမျိုးလေးဖြစ်သွားရဲ့ဆိုတော့လေလေတလေးအလာမင်္ဂလာပါရှင်မိဟာတန့်စင်မှုထက်ပါရှင်ဒဝဲသူကဖြစ်ရဲ့ရှင်မိယောအပင်နေပလေတလေးအလာလည်းမိကျေစုတန်ရှင်မိဒဝဲကိုလည်းအရန်ရွာနေရဲ့ရှင်ရားတဲ့ဒီယာနေရဲ့ရှင်ဒဝဲရောစားစားလေးလည်းဒီယာနေရဲ့ရှင်ဒီအချစ်ကမီလို့ပဲဆိုရဲဇလန်းရွဲလေးရပေါ့နော်ကိုရနေကြလို့ရှိရင်အခုလာမဲ့ကိုရနေကြလို့ရှိရင် Fortune TV မှာပြမှာပါရှင်အဲ့တော့ဒီကဒီဇလန်းရွဲလေးထွက်လို့ရှိရင်ညီမလေးတို့အားပေးကြပါပြည့်သက်တွေဝေဖန်ပေးကြပါလို့ပြောချင်ပါတယ်ရှင်